ကျင့်တယ်လူများလေဒီကောက်တော့အခန်းကျင့်တယ်လူများလေဒီကောက်တော့အခန်းကျင့်တယ်လူများလေဒီကောက်တော့အခန်းကျင့်တယ်လူများလေဆိုတော့မြန်မာပြည်ကလက်ဖက်ရည်လို့ရှင်းတယ်စီးကြီးကြီးလာပြီးခွက်ပြီးသွားတယ်တခုခုတော့လွဲနေလို့ထင်တယ်ဆိုတော့ဘာမှမဖြစ်သေးဘူးဆိုတော့ရှင်လူကခန်းကြီးဆက်နေထဲကနေပြီးတော့လုပ်ပေါ်တော့စင်ကြိုးဖြစ်ပါတယ်ကျွန်တော်ရှေ့ရနေဖတ်ပြီးတော့ကျေးဇူးပြုနောက်ပါလိုက်ခေါ့တဖန်
်ရေကောင်း၍အသီးအနှံများစွာ၏ထိုသထေးကငါသည်အဘယ်သို့ပြုရမည်နည်းအသီးအနှံများကိုတိုးထားเสียအယက်မရှိပြုမည်အကြံမူကားငါတိုက်များကိုဖြတ်၍ကျေသောတိုက်ထုတ်ကိုဤပြီးမှငါ၏အသီးအနှံဩစာရှိသမျှတို့ကိုတူထားမည်ငါဝိညာဉ်အားလည်းအချင်းဝိညာဉ်သင်သည်နှစ်ပေါင်းများစွာသုံးဆောင်ရန်ဩစာများကိုတူထားလျက်ရှိသည်ငြိဝတ်စွာနေလော့စားတော့ခြင်းပျော်ဝေခြင်းကိုပြုလော့ငါပြောမည်ဟုအထေးအကျံရှိ၏ထိုသို့အကျံရှိစဉ်တွင်ဘုရားသခင်ကအချင်းလူမိုက်ယနေ့ညပင်သင်၏ဝိညာဉ်ကိုရုတ်သိမ်းရာအချိန်ရောက်လိမ့်မည်တို့ဖြစ်၍သင်သည်ပြင်ဆင်တူထားသောဥစ္စာကိုအဘယ်သို့ပိုင်မည်နည်းဟုအထေးအာမိန်တော်မူ၏ထိုသူကိုအဖို့ဗန္ဓာများကိုစီးပူး၍ဘုရားသခင်ရှေ့တော်၌စီးရဲသောသူမည်သည်ကထိုသထေးနှင့်တူသည်ဟုမိန့်တော်မူ၏နောက်ကဘတော်သည်ရောက်စေဝိညာဉ်ကြီးအတွက်ကောင်းချီးဖြစ်ပါစေအဲ့တော့ဒီသထေးကဘုရားနဲ့ဆိုင်တဲ့လူနားလေရအတော့သူအဆုံးသတ်မှာဘုရားပြောတယ်သင်ဝိညာဉ်ကိုဒီနေ့ညငါရုပ်သိမ်းရင်မင်းမလုပ်လဲရှော်ရဲတထေးလိုမဖြစ်စေနဲ့သူကလောကမြင်ကြီးမှာတော့ချမ်းသာပဲငါရှေ့ပါဘုရားသခင်ရှေ့ပါတော့စင်ရဲသေးတယ်လို့ပြောတယ်အဲ့တော့ဒီတထေးကဘောရရဲ့ကယ်ရင်ညစ်စိတ်ချမှုရှိတဲ့လူခရစ်တော်အပြင်အပေငယ်ရလို့တဲ့လူအာဘခံချက်ရပြီးသားလူလောကမှာတော့ချမ်းသာတယ်ဘုရားသခင်ရှေ့မှာစင်ရဲအဲ့တော့ဒီနေ့ယေရှုခရစ်တော်အပြင်အပေငယ်ရလို့တဲ့ဆိုတဲ့ကျွန်တော်တို့တွေကောင်းကင်ဝင်မှာတော့ခြေသေးပြီဘုရားသခင်ရှေ့မှာအဲ့တထေးလိုပဲစင်းရဲနေပဲဆိုလို့ရှင်တိပဲမရှိဘူးလောကမှာတော့ပြည့်စုံတယ်တင်အတန်သိပြည့်စုံတယ်လောကမှာတင်ကျွယ်ဝတယ်လောကမှာတင်လိုချင်တာတွေရတယ်အဲ့ဘုရားသခင်ရှေ့မှာအဲ့တထေးလိုဖြစ်နေပဲဆိုတိပဲမရှိဘူးအဲ့ဒါကိုကျွန်တော်စဉ်းစားဖို့ဖြစ်တယ်အဲ့တော့တထေးကဘာစပြောလဲဆိုလို့ရှိရင်ကျမ်းစာကမြေကောင်းတယ်လို့ပြောတယ်မြေကြီးကောင်းတယ်မြေကြီးကောင်းတဲ့အတွက်သူစီအသီးနှံတွေစိုက်တဲ့ကဖြစ်ထွန်းတယ်ဖြစ်တယ်စိုက်လို့ဖြစ်လို့အဲ့ဒါတွေရောက်ပြီးတော့စီးပွားလည်းဖြစ်တယ်စီးပွားလည်းဖြစ်တယ်အဲ့လိုဖြစ်လာတဲ့ကတော့ဗာစင်းစားလဲဆိုတော့ငါအခုရှေ့တိုက်ကိုဖြစ်လိုက်ပဲနောက်တော့အကြီးဆောက်ပဲအဲပြီးလို့ရှေ့ထဲမှာလူလာတဲ့ကိုထည့်ပြီးတော့ငါတို့အစိမ့်တဲ့နေပြီသူကောင်းတယ်ဗာလို့စင်းစားညကြီးကောင်းတယ်လို့ပြောတဲ့ကဘာကျွန်တော်မြန်မာနိုင်ငံညကြီးလည်းကောင်းတယ်သူမြင်အကုန်ထွက်တယ်ကဲစက်ထွက်တယ်ရှူလည်းထွက်တယ်ရင်နာလည်းထွက်တယ်အာပြည်တံဗရမားလည်းထွက်တယ်တမုံဖြတ်လို့မရတဲ့ဟာဟိုပြည်တံကြောက်စိမ့်လည်းထွက်တယ်အကုန်ထွက်တယ်ကျွန်တော်ကမမြင်ဘူးလားထွက်တော့ထွက်တာပဲဟုတ်ဒါပေမဲ့လူတွေဘာပြောလဲကံကောင်းလို့ပြောတယ်ကံကောင်းလို့ကံကောင်းလို့ဘုရားကောင်းလို့ဘုရားမျိုးကျွန်တော်ကမြန်မာနိုင်ငံကိုဘုရားသခင်ကောင်းချီးပေးဖို့ဆုတောင်းဘာလို့ဘုရားကောင်းချီးပေးပြီးသားဖြစ်လဲအာမင်ယေရှုရဲ့မှာအကုန်ထည့်ထားပြီလေဘုရားအဲတော့ကျွန်တော်တို့ထုတ်ဖို့သုံးဆွဲဖို့ပဲရှိတယ်ဘုရားအင်းကောင်းချီးပေးပါတောင်းနေကြဘူးလို့မြန်မာနိုင်ငံကိုကောင်းချီးပေးပါကျွန်တော်တောင်းမြန်မာပြည်မှာဝဉဉေးရလို့ထောက်ဖို့ဖြစ်ဖို့ပဲတောင်းမယ်အာမင်အဲတော့မြေကြီးကောင်းတယ်မြန်မာပြည်မြေကြီးကောင်းတယ်လူတွေဘာပြောလဲလားတော့ဘုရားကောင်းတယ်လို့ဘုရားမပြောကံကောင်းလို့ကံကောင်းလို့ပြောတယ်ယုံကြည်သူကကျေးဇူးတော်ပဲရှိတယ်အာမင်အဲတော့ဒီသထေးကသူစဉ်းစားတဲ့အခါကြည့်လို့ရှိရင်သူကငါတိုက်တယ်ကိုဖြတ်ပဲငါအိမ်အစ်စ်ဆောက်ပဲငါအတွက်ငါအတွက်ငါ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 အဲ့ငါမှာပဲရှိသေးတယ်အင်းကလည်းပါလို့ရှိရင် I ဆိုတဲ့စကားလုံး6ချင်ပါတယ်ငါဆိုတဲ့6ချင်ပါတယ်ဗမာလူ5ချင်ပဲပါတယ်အင်္ဂလိပ်လူ6ချင်ပါတယ်6ကနန်းကလူကိုကူစားပြီ6ရဲ့နောက်ထပ်နေမှာလူကိုဖန်ဆင်းတယ်အဲ့
ဲ့အပြည့်ရှိတဲ့လူအပယ်ငြိမ်းကလွတ်ဖို့ရန်သခင်ယေရှုခရစ်တော်က6ရက်မြောက်တဲ့နေ့မှာကားတယ်လို့တဲ့။ငြိမ်းရလို့ပြောရင် Friday ပေါ့ Jewish time နဲ့ပြောရင်6ရက်မြောက်တဲ့နေ့ပြီးတော့မှ6နာရီအချိန် Jewish time 6နာရီအချိန်ငြိမ်းရပြောရင် 12 noon 6နာရီအချိန်မှာအဲ့ဒီခရစ်တော်ရဲ့အပေါ်ကိုကျွန်တော်တို့အပြည့်အားလုံးကိုတင်တယ်လို့ပြောတယ်။ပြီးတော့မှသခင်ယေရှုကလက်ဝါးခတ်တဲ့ပုံမှာ6ခွန်းမြောက်သောစကားပြောတယ်အဲ့ဒီစကားကျွန်တော်တို့အတွက်ပြောတာအမှုပြီးပြီ is it finished တည်ရပြည့်တဲ့ဆိုင်ရဲ့အရာတွေဝိတ်ကျွေးနေကန်ကျွေးနေချိန်ကြီးနေအမင်္ဂလာတွေအားလုံးထွက်တော့ကားလိုက်ပါပေးဆက်ပြည့်ပြီအဲ့အဲ့ဒါ6ရက်မြောက်တဲ့နေ့6နာရီအချိန်မှာသခင်ယေရှုပြောတဲ့6ခွန်းမြောက်စကားအပြစ်ရှိနေတဲ့လူကိုကယ်ဖို့ရန်အတွက်လှုပ်ဆောင်ပေးတဲ့အရာဖြစ်တယ်အဲ့တော့ဒီနေ့ကကျွန်တော်တို့ကခရစ်တော်အပြည့်လို့မြောက်ပြီးတဲ့လူတွေဒါပေမဲ့တင်းရဲ့တင်းကင်တင်းရဲ့အတွဲခေါ်ထဲမှာငါအတွဲငါအတွဲငါအတွဲငါပါပဲရှိသေးရေတင်ဟာအဲ့ဒီတစ်ထည့်လူပဲဖြစ်နေသေးတယ်ကျွန်တော်တလုံးလုံးကမြို့ဝချုံးပေါ်မှာကျန်စာတင်နေသွားတဲ့အခါလူရည်ဒီမှာကြက်သွားတဲ့အခါညပဲကျတော့အဲဒီမှာကျွန်တော်တို့ညပဲနေမှာတင်နေလို့ညဆိုမိစေလို့ပြလို့လေပြီးလို့ရှင်မိစေပေးလိုက်ရောဒါပြရတဲ့ကတော့လိုက်အောင်ပါရေးပြချမ်းလေးတောင်းပြီးတော့တိတ်လွမ်းစရကောင်းလာတယ်။အချောက်စီဆန်းနေပါလေ။ဆိုတော့လည်းကျွန်တော်ညီကိုလေးပိတ်တာအဖွဲ့ဟိုခရစ်တော်ညီကိုလေးပေါ့လေ။အဲ့ညီကိုလေးနဲ့ကျွန်တော်ညဆိုတော့တခါနဲ့အိတ်ကြ။အဲ့ညဆိုစကားပြောတော့ကျွန်တော်ဆရာတဲ့ကျွန်တော်တဲ့တောက်တဲ့ဖမ်းမိတာဆရာ။ဆိုတော့တရားမြင့်မြင့်လို့လေနော်။တောက်တဲ့ရတော့တကောင်သိန်း800ပေါ့ပြောတာသိန်း1000ပေါ့လေလို့ပြောတာ။စီဘယ်ဝင်ဆိုရအကြီးကြီးရောင်းဖြစ်လို့ကျွန်တော်ဟောလာအဲ့ဒါကျွန်တော်ပွဲစားကိုဖုန်းဆက်လို့ရတယ်ပွဲစားရတယ်ဒီလာတိုင်းလို့15လောက်မှပြည်လို့ရှိရင်3000ပြည်လို့ဒီထောက်ပြီးဟောလို့ကျွန်တော်အားရတယ်3000ရလို့ရှိရင်ကျွန်တော်တို့ရွာမှာဖျားကြောင်းမရှိသေးဘူးလို့ဖျားကြောင်းဆောက်ပါပါပြီးတော့လေကျွန်တော်ကိုချက်စာတင်ပြီးလေဆရာလို့လည်းအလိုမပေးဘူးငါလည်းပါအပါတော်ဆရာကျွန်တော်အားရတယ်မရလိုက်မရလိုက်အဲ့မဲ့ပါရပြီးပြီဆိုချိန်တယ်။အဲ့ပြီးတော့အဆုံးကလူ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 ရှင်းပြောလို့ရှိရင်တော့ပွဲစားသူတိုင်းတဲ့အခါမှာ15လက်မှပြည်တယ်။အဲပွဲစားလာတိုင်းတဲ့အခါမှာ15လက်မှမပြည်ဘူး။အဲ့ဒါရောက်မှမရှိဘူး။ပြီးတော့ဘာလို့လဲကျွန်တော်ချက်စားလိုက်ပါဆရာပြတ်လို့။ချက်စားလိုက်ကျွန်တော်အဲ့ဒီကိုလေးကိုချိန်တယ်300ပြောနေ350တော့လက်ထဲမှာမကိုင်းဘူးမော်တော်ကားမပြောနဲ့ကိုပိုင်ဆက်ဘိန်းတော့မရှိဘူးဒါပေမဲ့ဒီဟာရောင်းလိုက်လို့300ရရင် तू ဘာလုပ်မလဲလို့ तू ပြောတဲ့ခါလေးအားလုံးစဉ်းစားကြည့်တဲ့အခါမှာ तू အတွက်မပါဘူး तू အတွက်ကလည်းစမပြောဘူးကျွန်တော်အိမ်ပြက်နေတာပြင်မယ်ဆိုတာစမပြောဘူးကျွန်တော်မစားဘူးတာတွေစားမယ်လို့ကျွန်တော်မဝယ်ဘူးတာတွေဝယ်မယ်လို့ကျွန်တော်မဝယ်ဘူးတာတွေဝယ်မယ်လို့မပြောဘူး तू စဉ်းစားထားတဲ့အရာအားလုံးကဘုရားအတွက်ပါဘူးလို့စဉ်းစားအဲ့တော့ကျွန်တော်တို့မပေးပြပါဘူး။သိန်းငါဆိုတော့သူပေးတော့ရမှာ။ဘယ်ရလဲ။ဒါပေမဲ့သူ့ရဲ့နှလုံးသားကိုကျွန်တော်ချိန်လိုက်တယ်။ပြန်ပေးမယ်။သွားတယ်။အဲ့တော့အထင်းမှမရှိဘူး။ချိန်ပါလားမရှိဘူး။အထင်းအားအောင်စဉ်းစားတဲ့သူတို့စဉ်းစားရတယ်။အဲ့တော့ဘယ်ရသတိပေးတယ်ဒီညမင်းဝိညာဉ်ကငါရုပ်သိမ်းလိုက်ရင်မင်းပိုင်တာလေ။မလုပ်နဲ့။ကျွန်တော်စဉ်းစားကြည့်လို့တည့်တည့်အသက်ကြီးလာဆိုတေဖို့တေဖို့တည့်ရနေလာဆိုတော့ဘလောက်ပဲဆရာနည်းသွားတယ်တော့ပြောတာပြောပဲအဲ့ဒါဒီတဲ့ကိစ္စလေကိုကိုကိုတည့်ဆိုတော့လူရဲ့ဘယ်ဆရာနည်းကတော့ဒီနေ့ဘုံညူလာဘုံစိတ်ရောဖြူနေပြီသူဆိုတော့ကျွန်တော်ရဲ့တက်တာတော့စဉ်းစားဖို့ရှိတခါတော့ကျွန်တော်အတူပါတစ်ခုမှာစာလေးတစ်ခုဝေလို့ပြောပတ်ဖို့လေသူတာဝေကလည်းကျွန်တော်အများကြီးဆွဲနေအထုပ်ကလေးတစ်ပြင်းပြင်းတဲ့ဆိုတော့ငါပိုင်တဲ့ဟာလေးငါပိုင်တဲ့ဟာလေးထုပ်ကလေးတစ်ပြင်းပြင်းအထုပ်ရှင်မှတည်လို့သွားတယ်အဲပိုင်ရှင်တည်တော့ဘာဆက်ပြောဆိုကြံတဲ့လူတွေဝီတာစားငါလေးတွေတော့တည်တော့ကြံတဲ့လူတွေစားကျွန်တော်စဉ်းစားကြည့်တယ်အခုနေငါတည်လို့ရှိလို့ရှိရင်ချန်တဲ့လူတွေဗိမာနဲ့တမိတွေဆိုင်တော့ဒီလိုကပ်တယ်လို့ဗိမာလည်းအောင်ရယူလို့တော့တော့လည်းဆယ်လေးရှာလာကြည့်တယ်လို့ဒီလာစားနေတော့ဘာလို့ဘာလို့ကျွန်တော်တို့
လောကမြေကြီးမှာအမြဲတမ်းနေတော့ပဲပုံနဲ့အဲ့တော့ဒီတစ်ထည့်ရဲ့အတွေးခေါ်တွေမှာဘာမရှိဘူးလေဆိုလို့ရှိရင်ဖျားအတွက်ဆိုမရှိဘူးသူခံစားရတဲ့အရာတွေနဲ့ပတ်သက်ပြီးတော့လေဖျားစီရလာတယ်လို့သူမမြင်ဘူးမိတ်ဆွေပြောမယ်တင်းအတန်ကောင်းရင်အဲ့ဒါဖျားကြောင့်တင်းအဆင်းကောင်းရင်အဲ့ဒါဖျားကြောင့်တင်းညံကောင်းရင်အဲ့ဒါဖျားကြောင့်တင်းအသက်တာမှာခံစားရတဲ့အရာအလုံးဟာဖျားစီရလာတာဖြစ်တယ်အာမင်အဲ့တော့ဒီတစ်ထည့်ကမြေကြီးကောင်းတယ်စီးပွားဖြစ်တယ်တည်တယ်လေးစိုက်တယ်ဟာဘုရားလို့သူပြောပြောသူရအောင်လဲမှာငါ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 သူငါဘဝဘုရားပြည့်တက်ရှင်နေတယ်အဲ့တော့ကောင်းပြီတစ်ဖက်ကစဉ်းစားတယ်ရှင်ဒီတစ်ထည့်ကပိုက်စံရှိရဲ့သားနဲ့မလူလို့ဘုရားကြီးရှင်မစင်းရဲ့လို့ပြောတယ်ဟဲ့ဘာလို့မရှိရဲ့လို့ပြောလို့လဲသူအရှိရလားမလူလားဟာငါတို့မရှိရမလူလည်းဆိုတော့ဖယားရှင်မတော်ကြီးငါတို့တော့စင်းရဲပြီချင်းတယ်ပြောမယ်ပြည့်ရှင်ဖယားကတိပ်ပိုက်ဆံလို့လူချင်တာမဟုတ်ဘူးတလို့ကျွန်တော်ဆိုင်ဆိုင်ရောက်တဲ့အခါမှာစာအုပ်တစ်ထုပ်တစ်လိုယူပြီးတော့တစ်ချက်ဆွဲဖွင့်ကြည့်လိုက်တဲ့အခါမှာစာအုပ်ထဲမှာဗာရေးထားလို့ဆိုတော့ဖယားကတဲ့သင်ဘလောက်ထည့်တယ်လဲဆိုတာထဲတဲ့တိအိတ်ထဲမှာဘလောက်ခြံသွားလဲဆိုတာကိုစိတ်ဝင်စားတယ်ဟုတ်တော့ကျွန်တော်အများကြီးခြံသွားနေနေမထည့်တော့ကျွန်တော်ဖတ်ပြီးတော့ပြန်ချထားပြီးတော့အဲ့ဒါလည်းမဟုတ်ဘူးဘုရားသခင်ကသင်ဘလောက်ထည့်လဲဆိုတော့လည်းစိတ်မဝင်စားဘူးဘလောက်ခြံသွားလဲဆိုတော့လည်းစိတ်မဝင်စားဘူးဘုရားကပြည့်စုံပြောတယ်သင်ကိုပဲစိတ်ဝင်စားတော့ဘုရားဖြစ်တယ်အာမင်သင်စီကဘလောက်ရမလဲဆိုတော့စိတ်မဝင်စားဘူးပြီးတော့နောက်တစ်ခုပြောစရာရှိတယ်ဘုရားဆိုတာကျွန်တော်တို့ဘက်ကဘာမှပြင်းစရာမလိုအောင်ပြည့်စုံပြီးသားဖြစ်တယ်ဘာမှလုပ်ပေးစရာမလိုဘူးဒီတစ်ထည့်ကြောင့်ဖတ်ချင်တစ်ထည့်ပြောတဲ့စကားတစ်ခုရှိတယ် What shall I do ငါဘာလုပ်ရမလဲလူတွေရောခြာကနဖျားအတွက်ဘာမှလုပ်ပေးရမလဲဘာလုပ်ပေးရမလဲဘာလုပ်ပေးရမလဲဒီလိုစဉ်းစားတယ်မဟုတ်ဘူးမိတ်ဆွေဖျားဆိုတာသင်လုပ်ပေးစရာမလိုအောင်ပြည့်စုံပြီးသားဖြစ်တယ်အဲ့ဒါကြောင့်ဖျားဖြစ်နေတာကျွန်တော်တို့ကကုညီနေရရင်အဲ့ဒါဖျားမဟုတ်ဘူးဆိုတော့ဖျားဆိုတာကျွန်တော်ကုညီစရာမလိုအောင်ပြည့်စုံပြီးသားဖြစ်တယ်အဲ့တော့အဲ့ဒီဖရားကတင့်ရဲ့ပိုက်ဆံတွေကိုလည်းစိတ်ဝင်စားတာမဟုတ်ဘူးတင့်ကိုပဲစိတ်ဝင်စားတော့ဖရားဖြစ်တယ်အာမင်အဲ့တော့တင့်ရဲ့တုံ့ပြန်မှုတွေကိုလိုချင်တာမဟုတ်ဘူးတင့်ကိုလိုချင်တာဖြစ်တယ်အာမင်ကျွန်တော်တို့စနီးမောင်တန်ကအခုလာမယ့်နေ့ဆိုလို့ရှိရင်ကျွန်တော်အိမ်တော်တဲ့ည20ရှိပြီအခုနောက်ပိုင်းမှာကျွန်တော်စနီးမောင်တန်တယောက်နဲ့တယောက်တငယ်ချင်းလို့ခေါ်ဟုတ်တယ်ကျွန်တော်တို့ကအိမ်တော်မကြခင်တော့တငယ်ချင်းတွေပေါ့လို့ကျွန်တော်တို့အတူတူတငယ်ချင်းဘဝနဲ့ Sunday School တွေပါညာအတူတူသင်ရင်းတဲ့ခဏလေးတော့ကျွန်တော်ကဖောက်ပြန်လာတော့ကျွန်တော်ကမယုံရဖြစ်လာခံစားချိန်ပြီးခံစားပြီးတော့တငယ်ချင်းဆိုတော့မပြောရဘူးနှပန်းသားတမဆိုတော့ကျွန်တော်ကကိုယ်ခံစားချက်တွေကိုစာအုပ်ထဲမှာရေးရေးသာပြီးတော့6လောက်လောက်နေတဲ့ကဘလာစာအုပ်နဲ့တအုပ်ရတဲ့အခါကျတော့အဲ့စာလို့လာပြီးတော့ဒါနဲ့တေးချဖတ်တာတနည်းနည်းလေးပြင်မဲ့ lesson တွေဆိုပြီးထွက်တာ။အဲ့ဒါကဘာလို့ဒီတော့လဲ။သူကတုံ့ပြန်မှုလာပါတယ်။တုံ့ပြန်မှုလာ။ဒါပေမဲ့ကျွန်တော်တုံ့ပြန်မှုလို့ကျင်တာမဟုတ်သူ့ကိုပဲလို့ကျင်တာဖြစ်တယ်။အဲ့ဒီဘောပဲအဲ့ဒီဘောပဲ။ဖယားကတင့်စီကတုံ့ပြန်မှုသင်ကိုပဲလိုချင်တော့ဖရားဖြစ်တယ်အာမင်သင်ကိုမရရင်သင်စီကဘာမှမလိုချင်ဘူးအာမင်နှုတ်ကပါတော်ဒီလိုပြောတယ်ညီအကိုတို့အသက်ရှင်ခြင်းလက္ခဏာတန်ရှင်းခြင်းလက္ခဏာဖရားသခင်နှစ်သက်တော်မူသောလက္ခဏာနေပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဖရားသခင်အားဆက်ကပ်ခြင်းဖြင့်ဟူသောသင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဘုရားသခင်ဂိယုနာကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းလို့ဆိုပြီးကျောင်းအောင်ရစာခန်းကြီး7နဲ့ပြည့်တယ်။အဲ့တော့ရှင်မောလူကညီကိုတို့လို့ပြောတဲ့အခါမှာအဲ့ဒီညီကိုတို့ဆိုတာယုံကြည်သူကိုရွေးပြီးပြောတာဖြစ်တယ်။ညီကိုတို့လို့ပြောလို့ယောက်ျားတွေကိုပဲရွေးပြီးပြောတာလည်းမဟုတ်ဘူး။ယုံကြည်သူတိုင်းကိုရွေးပြီးပြောတာ။ကျော့ brother တွေယောက်ျားတွေပဲတင်တယ်။ညီကိုတို့ဆိုညီမတွေကပါတယ်ပါလို့ဖြစ်တယ်။ဆိုတော့အဲ့တော့ဒီစကစုကယုံကြည်သူယူရတာဖြစ်တယ်။အဲ့တော့ဒီမှာမပြောရဲဆိုလို့ရှိရင်မိမိကိုယ်ခန္ဓာကိုဖယားသခင်အားဆက်ကပ်ခြင်း။ဆိုတော့ဒါကျွန်တော်အသက်တာရဲ့ဆက်ကပ်ခြင်းနဲ့ဆိုင်တဲ့ဂျမ်းပိုင်းလို့နားလေရ
အဲ့တော့ဒီဂျမ်းပိုက်ကဘာလဲစတယ်ဆိုလို့ရှိရင်ဤအကူတို့ဆိုတဲ့စကားလုံးနဲ့စတယ်။ဒါကြောင့် second chance ဆိုတာတေးအောင်ဆရာတွေတရားဟောဆရာတွေပဲပြောတာမဟုတ်ဘူး။ယုံကြည်သူတိုင်းကိုပြောတာဖြစ်တယ်။အာမင်။တချို့ကလည်းလို့ထင်တယ်လေ။အိုးဆရာတို့ကတော့ second ထားတဲ့လူတွေ။ဆိုအန်တီအိုးအန်တီတို့က second ဘူး။ဆိုတော့တရားဟောဆရာဆိုတာ second ထားတဲ့လူတွေဆိုတာငါတို့ကတော့မဟုတ်ဘူးလို့စဉ်းစားတယ်။ဟုတ်ချမ်းသာပြောတာကတရားဟောဆရာတို့လို့ပြောဘူး။ဤအကူတို့လို့ပြောတယ်။ဒါကြောင့်ဒီ second chance ဆိုတာယုံကြည်သူတိုင်းကိုပြောတာဖြစ်တယ်ပြီးတော့မှမိမိကိုယ်ခန္ဓာကိုတဲ့အသက်ရှင်သောရစ်ဖြစ်တယ်ဆိုတယ်လို့ပြောတယ်ဓမ္မဟောမှာရစ်ပူဆိုတဲ့အကြောင်းကိုကြည့်တဲ့အခါမှာသို့တတ်ပြီးလို့ရှိရင်တကောင်လုံးကိုပူဆိုတာဖြစ်တယ်အစိတ်အပိုင်းတွေဖြတ်တောက်ပြီးပူဆိုတာမဟုတ်ဘူးသို့ချောက်ကိုလှီးပြီးပူဆိုတာမဟုတ်ဘူးသို့ခေါင်းကိုဖြတ်ပြီးပူဆိုတာမဟုတ်ဘူးသို့ရဲ့လက်ကိုဖြတ်ပြီးသို့ရဲ့နေရွက်ကိုဖြတ်ပြီးအဲ့လိုမဟုတ်ဘူးတကောင်လုံးကိုပူဆိုတာဖြစ်တယ်တကောင်လုံးပူဆိုတာဒါကြောင့်တင့်ရဲ့အသက်တာကိုဖျားတော့ပူဇော်ခိုင်းတာတင့်လက်ကိုဖြတ်ပြီးပူဇော်ခိုင်းတာမဟုတ်ဘူးတင့်မဆက်ကိုဖြတ်ပြီးပူဇော်ခိုင်းတာမဟုတ်ဘူးမကြင်လားကျွန်တော်ပေါ့ဝင်ကြပါဒီလိုပြောရလို့ရှိသေးတယ်ချွတ်ဆရာကျွန်တော်အတန်အဖြစ်ဆက်ကတ်တာအတန်ဖြစ်ဆက်ကတ်တော့မဆက်ဘူးကျွန်တော်မပါဘူးချွတ်ကျွန်တော်အတီးပဲဆက်ကတ်နေဆရာဆိုတော့လက်ပဲလက်ပဲတော့ကျွန်တော်မပါဘူးဆိုတော့ဒီလိုသွားဆိုတော့ဖျားကတင့်အတန်ကြီးတင့်အတီးကြီးအဲ့ဒါလေးကိုလိုချင်ဘူးတင့်ကိုပဲလိုချင်တာဖြစ်တယ်။တင့်ရဲ့အရင်ချင်းနဲ့တင့်ရဲ့အစွမ်းစားအဲ့ဒါလေးလည်းမလိုချင်ဘူး။ကျွန်တော်ပတ်ဝန်းကျင်မှာပကြကားနေလို့ပြောတယ်။နည်းနည်းပေါ်ပါတချို့အာလူငယ်တွေမှာအရွယ်ရောက်လာတဲ့ယူတီထဲမှာကြည့်လို့ရှိရင်တချို့လူငယ်တွေကစကားပြောပါညာကောင်းတဲ့ကလေးတွေရှိဆိုတော့အဲ့ရမင်းစကားပြောတော့တရားဟောဆရာတို့တရားဟောဆရာတို့စကားပြောတော့တရားဟောဆရာတို့အဲ့ကောင်အာလူတရားဟောဆရာဖြစ်တယ်။အာလူပြီးတော့ပါစင်မတက်ပြီးအာလူပြီးမှာဟုတ်လား။ဘာလို့အဲ့တော့ကသူ့အရင်ချင်းစကားပြောကောင်းတယ်ဆိုသူအဲ့သူ့အရင်ချင်းနဲ့ဘုရားအတွက်လောက်ရမယ်လို့စဉ်းစားတယ်ဟုတ်ဘူးဟုတ်မောရှိဘလို့လုပ်တယ်စကားပြောရင်ထစ်တယ်ထင်ကုန်ထင်ကုန်တယ်ဟောသူကတော့ဘယ်လိုမဖြစ်ဘူးထင်တော့ကျွန်တော်စကားပြောရင်ထစ်တယ်ဆိုတော့ဟုတ်မောရှိပေါ့အဲ့တော့မကြမ်းကကျွန်တော်တို့ကကိုယ့်ရဲ့အရင်ချင်းပေါ်မှာပူကြည့်လို့အဲ့ဒီအရင်ချင်းလေးတွေနဲ့ဘုရားကိုတုံ့ပြန်ရမယ်လို့ထင်တယ်မဟုတ်နံပါတ်1ဘုရားကတင့်ကိုပဲလိုချင်တော့ဖရားဖြစ်တယ်။တင့်အရေးချင်းကိုလိုချင်ဘူး၊တင့်အစွမ်းအစာကိုလိုချင်ဘူး၊တင့်ပညာကိုလိုချင်ဘူး၊တင့်ရဲ့ဉာဏ်ကောင်းခြင်းကိုလိုချင်ဘူး၊တင့်ရဲ့ဝိချင်းကိုလိုချင်ဘူး၊တင့်ကိုပဲလိုချင်တော့ဖရားဖြစ်တယ်။အာမင်။ဒါကမိမိကိုယ်ခန္ဓာကိုဖရားသခင်အားဆက်ကပ်ခြင်း။ဖရားသခင်အားဆက်ကပ်ခြင်းလို့ပြောတယ်နော်။ကျွန်တော်မိတ်ဆွေတို့ဒီနေ့ကဒီလိုပြောမှုတွေ။သူ့မှာသားသုံးယောက်ရှိเสียจมตาจีซုံเอจีมาสักกะดุติยาตาโอตะดีนก้าวมาสักกะตัตติยาตาโอเสียงสีมาสักกะเวตุมาตะควรันจาเออควรันจาสรเราอะมะกะเนี่ยมาเลยอะบามาโหเลยสรบอกเว้ยโหจ้างสาบอกเลยพญาทะคินอาสักกะฉันบอกเลยโหเอจีไลสักกะฉันตะดีนก้าวเนี่ยสักกะฉันไม่เอากูโหไกลกะด้วยสักกะราไม่เอากูหลุမျိုးด้วยสักกะราไม่เอากูဆရာဘာဆက်ကရမဟုတ်ဘူးဖယားသခင်အားဆက်ကပ်ခြင်းဒီလိုပြောတယ်အာမင်အဲ့တော့တင့်ရဲ့သက်တာကိုဘသူ့အတွက်ပူဇော်ထားတာလဲဆိုရင်တင့်ကိုရွေးနှုတ်ကယ်တင်ထားတဲ့ဖယားအတွက်တင့်ပူဇော်ထားတာဟာလေလုယာမကြင်္ဂလာလူတွေကဂိုင်းကနာအတွက်ပူဇော်တယ်လူပုဂ္ဂိုလ်အတွက်ပူဇော်တယ်လူမျိုးရေးအတွက်ပူဇော်တယ်အဲ့ဒါအားလုံးပါတင့်ပူဇော်ရမှာထူသခင်အတွက်ပဲဖြစ်တယ်အာမင်အဲ့တော့အဲ့ဒါကသင်ဘာလုပ်တယ်လဲဆိုတော့ပြောတာမဟုတ်ဘူး။မကြင်္ဂလာလူတွေက "तू ဘာလုပ်တယ်လဲ"ဆိုတော့ကြည့်တယ်။ဘာလုပ်တယ်ဆိုကြည့်။နော်။ဘုရားတော်တော်များများမှာဒီဇင်ဘာ31ရက်ည7နာရီဆိုစက္ကစီဝေးဆိုထွတ်ထွတ်စက္ကတဲ့လူတွေတပုံကြီးရှိတယ်။နေ့တိုင်းနေ့တိုင်းထွတ်ထွတ်စက္ကရတာမဟုတ်ပဲ။ဆိုပြောင်းလိုက်တော့ကင်ပြောလား။ကျိုးလဲဆရာတပါးလာရင်တခါထွက်ဆက်ကတဲ့လူတွေလည်းရှိတယ်နော်အမျိုးမျိုးသောဆက်ကချင်းတွေဆက်ကနေဟာမျိုးစုံဆက်ကနေဟာကျွန်တော်တို့အင်းသားဘာလို့လူတယောက်ရှိတယ်သူကတခါဒီလိုပြောဦးတယ်သူအရက်တော့လူအရက်တော့မိကူရကဆရာဒီညရမှာကျွန်တော်ဆက်ကတယ်ဟာကြီးကောင်းတော့အာမင် good ကောင်းတယ်ပါတာခဏလေးလာပါပြန်ပြီးမူးနေကျွန်တော်ကဘာလို့လဲလာတယ်ဖုန်းတော့ရဆက်ကเสียอะไรอังกฤษนี่กูรู้สึกอ่ะโอเคนี่กูรู้จะตอบอ่ะเออทีนี้สักกะ
က်ချင်းကဘာလဲဆိုတာနားမလည်ဘူးနီလမ်းမျိုးစုံနဲ့ရှောက်လုံနေတဲ့ခရစ်တင်အများကြီးပဲတချို့ကဒီလိုပြောသေးတယ်ဆရာကျွန်တော်တနည်းဆက်ကတ်ထားတယ်ဆရာကျွန်တော်ပြောဆိုတင့်ကိုဖရာတနည်းလို့ကျွန်တော်မသိမချင်းလို့ကျင်လာအဲ့တော့တနည်းဆက်ကတ်တယ်လို့သုံးနည်းဆက်ကတ်တယ်လို့တကယ်တော့ဆက်ကတ်ချင်းဆိုတာတင့်ရဲ့နာနဲ့တစ်တိုင်းနာနဲ့တစ်တိုင်းမှာဒီကနေ့ငါရှိတဲ့နေရာမှာငါအသက်တာအဖြစ်ဖရာဘုံလို့တင်ရှာမယ်အဘိအဲ့တော့သင်ဘာလုပ်နေတယ်လဲဆိုတာကိုပြောတာမဟုတ်ဘူးသင်ဘယ်လိုအသက်ရှင်တယ်လဲဆိုတာကိုပြောတာဖြစ်တယ်အဲ့တော့သင်ဟာလုပ်ငန်းဝင်ထဲမှာရှိနိုင်တယ်ဆေးရုံထဲမှာရှိနိုင်တယ်ကျောင်းငန်းထဲမှာရှိနိုင်တယ်ဘယ်နေရာမှာပဲရှိရှိငါရှိတဲ့နေရာမှာငါအသက်တာအဖြစ်ဖရာဘုံလို့တင်ရှာမယ်အဲ့ဒါဖရာအတွက်ပူဇော်ထားတဲ့ဆက်ကတ်ထားတဲ့အသက်တာဖြစ်တယ်အာမင်ကျွန်တော်ကမကြမ်းနာလူတွေဘာလို့လဲ sorry သူတို့ဘာလို့လဲဆိုတာချိပြီးတော့ဆရာကျမသမီးလေးတော့ဆက်ကတ်သွားပြီဟုတ်လားအန်ဒီဘာလို့လဲအခုကျန်းစာကျန်းတက်နေတယ်ကျန်းစာကျန်းတက်တယ်ဆက်ကတ်တယ်လို့ထင်တယ်ဟုတ်ဆိုတော့ရေစက်နာကတ်တာမီးစက်နာကတ်တာဟုတ်ဆိုတော့အဲ့ဒါဘာလို့ပြောတာလဲဆိုတော့ तू ဘာလို့လဲဆိုတာကိုချိပြီးပြောတာကျန်းစာပြောတဲ့ဆက်ကတ်ခြင်းကသင်ဘာလို့လဲမဟုတ်ဘူးသင်ဘယ်လိုအသက်အဲ့တော့ဘုရားတစ်ထည့်ကိုပြန်ကြည့်တစ်ထည့်ကဘယ်လိုအသက်ရှင်လဲဆိုလို့ရှိရင်ငာတဲ့အသက်ရှင်တနည်းအားဖြင့်တစ်ထည့်ကသူ့ကိုယ်သူပိုင်တယ်လို့လဲစဉ်းစားနေလို့ရခရီးတွေလို့စဉ်းစားတယ်လေဟွာပိုက်ဆံဆိုလို့ရှိလို့ရှိရင်အဲဆယ်ဖို့တဖို့ကတော့ဖရားပိုင်တာအချမ်းနဲ့ကိုဖို့ကတော့ငါတို့ပိုင်တာဘယ်ပါလဲစချမ်းသာလို့ပြောတယ်ကျေးဇူးတွေလိုက်ဆိုတော့တိုင်ပြောတယ်တင်တို့ဒီမိမိတို့ကိုမိမိတို့မိမိတို့ကိုမိမိတို့မပိုင်ချောင်းတို့ကမပိုင်ချောင်းတို့ကမတိကြဘူးမတိကြဘူးဆက်ဖြေမတိပါဘူးရှင်မောကတော့ပြောတယ်တင်တို့ဒီရမိမိတို့ကိုမိမိတို့မပိုင်ဘူးဆိုတာမတိဘူးလားဆိုတော့ကျွန်တော်တို့ဒီလိုပဲဖြေရမယ်မတိပါဘူးအဲ့တော့တင်ကိုတဲ့ဖရာအသွေးတော်ဖို့ခပေးပြီးတော့ရွေးနှုတ်ထားတဲ့အတွက်တင်တင်ကိုတင်မပိုင်ဘူးပြောတယ်။အဲကျွန်တော်အမြင်နဲ့ကိုပိုင်တယ်လို့စဉ်းစားတယ်။ကိုယ့်ရဲ့အိမ်တော်ဘက်ကိုကိုပိုင်တယ်လို့စဉ်းစားတယ်။ကိုမွေးထားတဲ့သားသမီးကိုကိုပိုင်တယ်လို့စဉ်းစားတယ်။ကိုဝယ်ထားတဲ့အိမ်ကိုကိုပိုင်တယ်လို့စဉ်းစားတယ်။ကိုစီးနေတဲ့ကားကိုကိုပိုင်တယ်လို့စဉ်းစားတယ်။ကိုယ့်ရဲ့ပိုက်ဆံတွေကိုပိုင်တယ်လို့စဉ်းစားတယ်။တကယ်တော့ကျန်းစာကတင်ကိုတင်တော့တင်အဲ့တော့ဒီတရေစဉ်းစားမှုကမရှိတော့သူ့ကိုယ်သူပိုင်လို့စဉ်းစားနေတယ်။ဒါကြောင့်သူခံစားရတဲ့အားလုံးလည်းဘုရားရဲ့ခင်ဗျားလို့စဉ်းစားတတ်တယ်။အဓိက point ကသူ့အသက်တာကိုဘုရားအတွက်ပူဇော်ရတယ်။အဲ့တော့နံပါတ်1တင့်တက်တာထဲမှာတင့်ကိုတင်ဘုရားအတွက်မပူဇော်သေးရင်တင်လည်းအဲ့တစ်ထည့်လို့ဖြစ်နေတယ်ပဲ။အဲ့တော့လူရှိမှတော့တင်ပြည့်စုံတယ်ဘုရားသခင်ရှေ့မှာဆင်းရဲမယ်ဆိုလို့ရှိရင်မနဲ့ဆရာဖြစ်တယ်။အဲ့တော့ဒီတစ်ထည့်ကလူရှေ့မှာပြည့်စုံတယ်ဘုရားပြောတယ်ဒီတစ်ထည့်ကလက်ရှေ့မှာဆင်းရဲနေသေးတယ်။အဲ့တော့ဘာလို့လဲသူ့အသက်တာကိုဘုရားအတွက်မပူဇော်သေးလို့။အဲ့တော့ဒီနေ့ဒီမှာရှေ့ရဲ့ဒီကိုဘောရမန်များမိမိကိုခံတာကိုဘုရားသခင်ကဆက်ကတ်ခြင်းပြီးဘူးတော့သင်တို့ပြုရတော်ဖို့ကိုပြုမိချောင်းဘုရားသခင်ကြီးဘီယူနာကိုတိုက်တွန်းထောက်ထားယူသင်တို့ကိုမှတိုက်တွန်းလို့ဆိုပြီးဆိုတော့ဘုရားတော်တိုင်းသင်တို့အသက်တာသည်ရှိတဲ့နေရာမှာဖရာဘုံကိုထင်ရှားဖို့ရန်ဖြစ်တယ်လို့အသက်တာကိုပူဇော်ပြီးတော့အသက်ရှင်ဖို့ရန်ဥပ္ပဘတ်တော်ဖြစ်တိုက်တွန်းလိုပါတယ်ဥပ္ပဘတ်တော်ဒီရောက်စီတိုင်းဘုရားရဲ့အပြောင်းအလဲ